ปอดท้องตุ๊ดาเช่นนี้มาเป็นเลขสุไลปาร์เลยฉันเอาดินเนตินเซปเป็นเจ้าหน้าการอ่ะคอมพิวเตอร์ผมมา Google Chrome อินเทอร์เน็ตก็ตรงไหนกันมาเว็บไซต์ตัวใดตัวใดตัวรู้ว่าติงท่าไปเลยไอ้ที่หาโก้มันมีสิ่งเช่นบูตะขัดเลยจ้าเย่ปาร์เลยหาดูสิเลยไอ้ที่หาตัวมันมีสิ่งเช่นบูอะไรดีกว่าฉันเอาดูClear ลูกพ่อเพียพ่อนี่ก็จะน้องเพียพ่อมาเพียปาร์เลยGoogle Chrome ว่าเราตัวเราพิมพ์มาตัวตัวตัวติงท่าไปเลยเนาะตัวมีอะไรมีสิ่งเช่นอะไรดีกว่าฉันเอาดูเพียพ่อไปเพียปาร์เลยปัตมาส่งว่าเรา Google Chrome ตัวบ้าGoogle Chrome ตัวไปเราดีเพดดังส่งส่งมาลูปงเซมีเนี่ยบีน่ามาเซตงเซชีเลยเนาะอันที่หากูนี่ไปบ้าอันที่กูนี่ได้คำมาบาลาจ์แบบ history สุรพลามีเนาะhistory ปอล่ะมั้ยเอ้ไอ้ history ကိုကျွန်တော်တို့อ่ะဖြတ်มาဖြတ်တယ်ဆိုတော့ history ကိုနှိပ်ပြီးတာเนี่ยဘေးနားမှာသူเนี่ยသက်ဆိုင်တဲ့အားတော့ရှိမယ်အတားနှိပ်လိုက်ပါနှိပ်လိုက်တဲ့ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ knock screen တစ်ခုပေါ်လာမယ်เนาะ knock screen တစ်ခုကပါလဲဆိုတော့အဲ့ဒီ history တွေအားလုံးရှိတဲ့ဟာเนาะဒီမှာ clear browser data ဆိုပြီးတော့ရှိတဲ့ဘေးနားမှာเนาะအဲ့ဒီဟာကိုနှိပ်ပါနော်နှိပ်ပြီးတဲ့နောက်ပိုင်းမှာ knock screen တစ်ခုပေါ်လာလိမ့်မယ်နော် knock screen တစ်ခုပေါ်လာလိမ့်မယ်ပေါ်လာတဲ့ကထပ်နှိပ်ပြီးတော့ဒီနေရာမှာဆိုလို့ရှိရင်အားလုံးကိုနှိပ်မလားအားလုံးကိုဖြတ်မလားသုံးမဟုတ်နှိပ်လိုက်ရက်လိုက်ဖြတ်မလားကိုလိုချင်တဲ့ပုံစံဖြတ်လို့ရတယ်ကျွန်တော်ဒီနေ့ပြောပြမှာကတော့အားလုံးကိုဖြတ်တဲ့နည်းကိုပဲပြောမှာဖြစ်ပါတယ်စိုက်တယ်လို့လုပ်လို့ရပါတယ်မနေ့ကဟာဖြတ်လို့ရတယ်တလားဟာဖြတ်လို့ရတယ်ကျွန်တော်အားလုံးကိုနှိပ်မယ်နှိပ်ပြီးတော့အဒီမှာ clear browser ဆိုတဲ့ဟာကိုနှိပ်လိုက်ဒါဆိုရင်အားလုံးဖြတ်ပြီးသားဖြစ်ပါလိမ့်မယ်အောက်က subscribe နည်းကိုနှိပ်ခေါင်းလောင်းတီးဗီဒီယိုတွေ share ရမလို့ပဲအလိုလျောက်ရောက်လာမယ်